ถ้าดีเองเลยเองเชื่อมามาไอ้ยันเป็นเดียววะเนาะเชื่อบีโรมาเป็นสายไอ้ยันวันนาไปพี่เด็กๆดีมากคุณสวยเชียร์นี่แบบมินิการ์นี่เราไปทาร์เลยแปลนบ็อกซ์เลยดีชีเลยพี่โรเชนเซเว่นปงสามยูเลยบ่เนาะแต่เฟรนด์นี่เราไปทาร์ถ้าเป็นเดียวเป็นเดียวตัวลูกยังบ่พี่ดีเองมาทุกอย่างคู่ด้วยมีรามดีเดี๋ยวเรามิงลาบาชินยาดินเน่รีเกอ alliance construction ยาสาวลูกไปทาร์เนี่ยเราต้องว่าเอ็นชิสยาเขาเนี่ยเอ็นลีลงไล่ยาบีจมาเลยเอ็นลีกันนัทคุยออกมาปมว่ามูสลาลองได้เอ็นลีบ่เนาะเอ็นชิบุเขาเนี่ยมีลาสุดาที่ละจีจีบ้าที่เอ็นลีไปพี่ไปที่เอ็นลีก็จะเอาด่านนัทคุยออกมาปมว่าสลาลองได้เอ็นลีบ่เนาะเอ็นลีก็จะเอาด่านรอลีชิบุเขาเนี่ยโมเดลดีไซน์ลีอยู่ยาวเบลลี่ยาบ่ဒီဟာလေးကိုကြာအဲကွန်ဆွဲရှာတာဝင်ပြီးတော့ဆောက်လုပ်ပေးချာပါဘောเนาะအရှိမျက်နှာစာလေးကိုကြည့်လိုက်မယ်ဆိုလို့ရှိရင်ဒါကာလာလေးကပန်းမိတ်ကပ်လေးကိုမှအဖြူလေးနဲ့တွဲပေးချာပြီးရွှေလာငွေလာလေးနဲ့ဟိုဒါဒက်ကရိတ်လုပ်ပေးချာတဲ့ခါကျအပြင်ကလန်ကြီးတော်လေးထင်းတယ်เนาะအခုတော့မှလေးလုံးဝဟိုကွာအိမ်ကဟိုလှမ်းကြီးလိုက်တာနဲ့လုံးဝထင်းလင်းနေရောပဲပြီးခြံတကားလေးဆိုလို့ရှိရင်လည်းခဲအောင်လေးကိုမှကောင်းဝင်ဖို့တကြယ်လေးသုံးပေးချာတယ်အခုတစ်ချက်အသေးဝင်ကြည့်အောင်တွားရအာခြံစည်းရိုးလေးဆိုလို့ရှိရင်အဲတန်ပန်းလေးကိုမှခဲအောင်လေးနဲ့ပေါ့နော်ပြီးအပြင်မှာဆိုလို့ရှိရင်လည်းဒီလိုဘာကာလာလေးခေါ်မယ်ရလိမ္မော်အနုလေးလားလိမ္မော်အနုလေးမှာအဖြူလေးနဲ့တွဲပေးထားသေးတယ်ခြံလေးကကြတော့ပေ20 60အကျယ်ဝန်းရှိတယ်အိမ်မှာမှအိမ်လေးရဲ့အကျယ်ဝန်းကကြတော့ဒါ18ပေပေ50အကျယ်ဝန်းရှိရပေါ့နော်ရအိမ်ထဲဝင်လိုက်ပြီးဆိုတော့ねဒီမှာကပ်ဘက်ကင်လေးတွေ့ရမယ်ပေါ့ကပ်ဘက်ကင်လေးကကြတော့ရအင်ရှင်ကလေဟိုအပင်လေးချစ်ပြီးတော့မှအပင်ဆိုက်ရအရန်ဝါနာပါပြီးတော့ဒီအရှိမှာပေါ့နော်ရမြက်ပင်လေးစိုက်လို့ရအောင်လို့ space လေးထားပေးထားတယ်နောက်ပြီး ground တန်လေးလည်းပါသေးတယ်ဒီ ground တန်လေးကကြတော့ဒါကားနှင်းဘာနှင်းခံနိုင်အောင်လို့ပေါ့နော်ဒါတီချာလေးလုပ်ပေးထားတယ်နောက်ပြီးဒီအိမ်လေးမှာထူးခြားချက်ရှိရယ်အဲ့ဒါဒီအိမ်လေးကကြာမြေအနေထားရပေါ့နော် engineer တွေကဒါတီချာကိုတွက်ချက်ပြီးတော့မှဒီ foundation ဆိုလို့ရှင်ရှစ်ပေလောက်အထိတူးထားရလို့ရတိရရယ်ပေါ့နော်ပြီးရင်ဒါကကြတော့ engineer တွေကိုယ်တိုင်က swing test တီချာစစ်ဆေးပြီးတော့မှဆောက်လုပ်ပေးထားတဲ့အိမ်လေးပေါ့ဒါ AI construction တွေကလုံးဝအပြည့်အဝတာဝန်ပေးထားတာဖြစ်ပါတယ်အိမ်လေးကကြတော့မိတ်ကပ်လေးကိုမှရွှေလောင်လန်လေးနဲ့ဒက်ခရိတ်လုပ်ပေးထားတယ်အရှိမလဲ plan box လေးထားပေးထားသေးတယ်အင်းကလုံးဝ modern design လေးပေါ့နော်ပေးမှဆိုလို့ရှိရင်လည်းဒါ decoration လေးထည့်ပေးထားသေးတယ်အခုຢ່າတော့အိမ်ထဲဝင်ကြည့်ကြတော့မလားအိမ်ထဲမှာဘလို့အခန်းဖွဲ့စည်းပုံလေးရှိမလဲဆိုတော့ຢ່າတစ်ချက်လောက်လိုက်ပြပေးမယ်လိုက်ခဲ့ပါအောင်ကဲအိမ်ရဲ့တကမာကြီးကကြတော့ຢ່າတော့ဒါခန်းနာတင့်တယ်တယ်ပေါ့နော်ကျိုးတကားလေးသုံးပေးထားရင်ခွဲတကားလေးအရင်ခွဲကမှအပြင်မှာ safety အတွက်နောက်ထပ်ဘာသာတက်ထက်ခံထားသေးတယ်အဲ့အိမ်ထဲဝင်လိုက်ပြီဆိုတော့ねကျန်းကင်းနေအကုန်လုံး SPC floor အပြည့်ခင်းပေးချရဲပေါ့နော်အိမ်လေးကကြောက်တာ18ပေပေ50ပေရမျက်လုံးထဲမှာတော့နည်းနည်းလေးကြစ်ကြစ်လေးလေးလေးနဲ့တေးတက်တက်လေးရှိရဲပြီးတော့ကျဲတောင်ထင်ရဲဘာလို့လဲဆိုတော့ဒီမှာလေကားရဲ့အောက်မှာဆိုလို့ရှိရင်ね modern furniture လေးနေဒီ modern furniture တွေအကုန်လုံးကလည်းဒါ construction ကနေပဲဟိုလုပ်ပေးချရပါတော့သူရဲ့ကိုပိုင်စက်ရုံကနေပြီးတော့မှ custom made furniture လေးတွေကိုအလားစင်ပေးချတာဒီ furniture ရဲ့အကြောင်းလည်းအိမ်လေးကပို့ပြီးကျဲတောင်ထင်ရဲစီမင်းလေးဆိုလို့ရှိရင်လည်းချစ်စရာလေးမကြောက်ရိုးရိုးရှင်းရှင်းလေးကိုမှအဲဧကန်နဲ့လိုက်မဲ့မီဆိုင်လေးတွဲပေးထားတယ်မီးပွင့်လေးများသုံးပေးထားရပေါ့နော်ဒီကတော့ဧကန် space လေးပေါ့ဘေးမှာဆိုလို့ရှိရင်လည်းအလူမီနီယံ glass window လေးတွေတိတိလေးများများလေးသုံးပေးထားရမကြောက်ချစ်စရာလေးပြီး safety အတွက်နောက်ထပ်တန်ပန်းလေးပါထပ်ပြီးခံပေးထားသေးတယ်ဒါတော့ဧကန်အနေထားလေးပေါ့အနောက်မှာအခန်းရှိရရတစ်ချက်ခံလေးလိုက်ပါမယ်နော်ရောက်ဒီလေအနောက်ထဲသွားရရှောက်နေတဲ့ရှောက်မှာဆိုလို့ရှိရင်လည်းမကြောက်ဆီလင်လေးထည့်ပေးပြီးတော့မှမီးပွင့်လေးများလေးသုံးပေးထားရပြီးနောက်တစ်ခုဒီမှာထူးခြားတာတစ်ခုရှိရဒီမီးခလုတ်တွေအားလုံးကိုလေအမြုပ်လုပ်ပေးချရပါတော့เนาะဒီအိမ်တအိမ်လုံးမှာရှိရဲ့မီးတွေအားလုံးကိုဒါ safety အတွက်လဲဟို breaker system တွေအကုန်ထည့်ပေးချရတယ်ပြီးတော့အမြုပ်ရိုက်ပေးချရပါတော့ဒါကလည်း construction ကနေပြီးတော့တာဝန်ထားတာဒီမှာထူးခြားတဲ့တစ်ခုကကြောက် construction ကလေလုံးဝ one stop စားပေးပဲရောက် construction ကိုအနှံ့လိုက်ပြီးဆိုတော့လေရေမီးစေးအကုန်အပီးအစီ decoration ကအစအကုန်ပေါ့เนาะတာဝန်ယူပေးတာဖြစ်တဲ့အတွက်ရောက်တခြားမှာသွားပြီးတော့မှတခြား service တွေသွားအပ်နေကြမှာမလို့ construction မှာပဲ one stop စားပေးနဲ့အလိုက်ယုံပဲအဲ့ဒီဟာတစ်ခုထူးခြားတယ်ခုနောက်ကအခန်းလေးပြပေးမယ်နော်အခန်းတကားလေးကိုလည်းကျုံတကားလေးပဲတုံးပေးချရတယ်။အော်ဒီဟာလေးကကြတော့ဒါရဲ့အဲ
ซิงเกิลเบดรูมนี่ป่ะเนาะซิงเกิลเบดรูมนี่ဆိုလို့ရှင်လဲအောက်မှာ SPC floor ပဲခင်ပေးထားတယ်ကျွံ့ရောင်လေးတုံးပေးထားတယ်အိမ်လေးကိုဇာဖြူဖြူလေးတုံးပေးထားတယ်ကျန်းကင်းလေးကဇာကျွံ့ရောင်လေးနဲ့ဇာတော့ဒါဟိုကြည်ရတင့်တယ်တယ်ပေါ့เนาะဒီမှာဆိုလို့ရှင်လဲအလူမီနီယံ glass window လေးကို safety တမန်လေးနဲ့ထပ်ပြီးတွဲပေးထားတယ်ဒီခန်းလေးကဇာတော့ဒါစီမင်းဆိုင်ရရိုးရှင်လေးပဲစီမင်းကထည့်ပေးထားတယ်ဒါပေမဲ့ဒီအောက်ကနေကြည့်လို့ရှင်လေးစီမင်းကပျောက်နေတယ်လို့လေးပဲလုပ်ပေးထားတယ်အချစ်စရာလေးအမီပွင့်လေးနဲ့မီဇာလေးနဲ့ပေါ့နော်ကဲဒါဆိုလို့ရှိရင်ရောက်ထပ်ပြီးတော့တက်ကြည့်ရအောင်ရောက်ဒီအထက်လေးမှာကြာတော့အခန်းလေးတစ်ခန်းပဲရှိရပေါ့နော်အနောက်မှာတော့မီးဖို့ကြောင်လေးရှိရမီးဖို့ကြောင်ကိုဒီကျုံးလေးနဲ့ပဲ slide လေးလုပ်ပေးထားမိုက်နေရောပဲနော်ဒါကတော့ dining နဲ့ kitchen လေးကိုတွဲရက်လေးလုပ်ပေးထားပေါ့နော် dining လေးရှိမယ်ဒီဘက်မှာတော့ kitchen လေးပေါ့ kitchen လေးကိုကြာတော့ L shape ပုံစံမျိုးလေးမီးဖို့ကံကြွေပြားတွေရောပြီး cabinet တွေကမ္ဘာနဲ့ကြည်လိုက်ဒီဟာကွန်ဆွဲရှင်ရဲ့အဲစက်ယုံကနေပြီးတော့ပဲတိုက်ရိုက်ပေါ့နော်ဒါကတ်စတမာစိတ်တိုင်းကြလုတ်ပေးထားတာလုံးဝအယောင်လေးရတယ် match ဖြစ်တယ်နော်မိုက်နော်ဘေးမှာပပတ်လေမှာဆိုလို့ရှင်အလူမီနီယံ glass window လေးတက်ပေးထားတယ်ဒီမှာကတော့ဒါ dining လေးပေါ့နော်ဒီ basin လေးပါမယ် common wc လေးလည်းပါသေးတယ်လိုက်ခဲ့ပါအော်ဒီဟာလေးကကြောက်ရလေသူက common wc ကိုမှအင်တာတက်တက်ရေချိုးကန်တက်တက်လေးလုတ်ပေးထားပါပေါ့နော်ဒါလေးဆိုရှင်ဘူတိုင်းလေးတက်တက်လေးထားပေးထားတယ်ခုဘက်မှာတော့ရေချိုးကန်လေးပေါ့နော်။အော်ရေချိုးကန်ကကြာဒီမှာရေပန်းရောပြီးသူကအုတ်ကန်လေးရောဖွဲ့ပေးထားသေးတယ်။ပပတ်လေအပြည့်လေးဒီအိမ်တော်ရေချိုးကန်ရောကြွေပြားရေအပြည့်ခင်ပေးထားတာပေါ့နော်။လုံးဝလက်ရဒီဇိုင်းကတော့အရင်ကတည်တတ်တယ်။ဒါကတော့ရတော့အောက်ထပ်မှာရှိတာပေါ့အနောက်မှာတော့နောက်ဖေးတော့ပေါက်လေးပဲရှိတော့တယ်။အဲ့တော့ kitchen ရဲ့ dining လေးရဲ့အခန်းလေးတစ်ခန်းပါမယ်။ဧကန်လေးလည်းပါသေးရပေါ့နော်။အိမ်ကလုံးဝကြစ်ကြစ်လေးလေးလေးနဲ့အဲ့တော့ပေ20 60ခြံရှိတဲ့သူတွေအတွက်ဆိုလို့ရှိရင်တော့ဒီလိုအိမ်မျိုးလေးကြစ်ကြစ်လေးလေးဆောက်တာကတော်တော်လေးကိုမိသားစုနေဖို့အတွက်အဆင်ပြေပေါ့နော်။အဲ့တော့ရခုအပေါ်လေးခေါ်သွားရအောင်။သွားမယ်။အဲအပေါ်မတက်ခင်လေးဒီလေကားရဲ့အောက်မှာ space လေးရှိရဲ့။ဒါကလေအောက်ကအဆင့်လေးပါလုပ်ပေးထားသေးတယ်ပုံမှန်အဖြစ်ဆိုရှင်ရတော့လေကားအောက်တီမှာ space တွေကိုရကူတောင်အနေနဲ့ပေါ့နော်အပစ္စည်းတူတဲ့ store အနေနဲ့သုံးကြရများတယ်ဒါပေမဲ့ဒီမှာကျတော့ဒီနေရာလေးကိုဒါ laundry area အနေနဲ့ထားပေးထားပါတော့ရတော့ wash shower တီထဲမှာထည့်လို့ရမယ်အထဲမှာအကုန်ပြင်ဆင်ပေးထားတယ်ဒါ water tank လားအဲ့ဒါလေးပါတယ်အကုန်ပြင်ဆင်ပေးထားရဆိုတော့ဒီနေရာလေး laundry area နဲ့သုံးလို့ရမယ်ပြီဒီဘက်မှာဆိုလို့ရှင်လည်း cabinet လေးထည့်ပေးထားသေးတယ်အိုးမိုင်းနေရောပဲမကြုံဖနက်စီအနေနဲ့အောင်ထည့်လို့ရအောင်မချစ်စီရလေဒီဘက်ဘေးရဟာလေးဆိုလို့ရှင်ဒါဒီအိမ်မှာကကြောင်လေးတကောင်ရှိရဆိုတော့ကြောင်နေဖို့တော့ပေါ့နော်အဲအိမ်လေးပါလုပ်ပေးထားသေးတယ်အိုင်ဒီယာဒါအားကောင်းနေရောပဲဒါဒိဋ္ဌံလေးချစ်တဲ့သူတွေအတွက်ဆိုလို့ရှင်လည်းဟိုအဆင်ပြေပေါ့နော်အဲ့တော့အပေါ်တက်ကြအောင်နော်ဒါရတော့အပေါ်တက်မဲ့လေကားလေးဆိုလို့ရှင်တော်တော်လေးမိုက်တယ် classic design လေကားလို့ရောက်ပြောလို့ရတယ်ပေါ့နော်ဘေးမှာလည်းမကြုံတိုင်နဲ့တော်တော်လေးမိုက်တယ်ရပုံမှန်မြင်နေကြလေကားနဲ့မတူဘူးဒီတိုင်လေးထည့်လိုက်တော့လေလေကားလေးဆိုလို့ရှင်လည်းသူကကျွန်းလေးခင်းပေးထားတယ်လက်ရန်လေးဆိုလို့ရှင်လည်းကျွန်းလက်ရန်ကိုမှဒါတန်ပန်းကိုအခွေလေးနေဆိုတော့တော်တော်လေး classic ဆန်နေလို့ရပြောလို့ရပါပေါ့အဲ့ဆိုရှင်အပေါ်တကြည့်အောင်နော်လိုက်ခဲ့ပါဦးရလေဒီလေကားလေးတော်လေးသဘောကျတယ်သူကလေပြက်လေးလဲကျဲတယ်ပြီးတော့ပြည်လဲပြည်ရပေါ့နော်လူကြီးအတွက်လည်းတော်လေးအဆင်ပြေပြီးရင်ယူပေးထားတဲ့အချိုးလေးဆိုလို့ရှင်လည်းပြည့်ပြည့်လေးပေါ့နော်အဲဘေးမှာအလင်းဝင်အောင်လို့ဒီလိုမျိုး glass blocks ဘေးမှာအလင်းဝင်အောင်လို့ဒီလိုမျိုး glass လေးနဲ့လည်းတခရိတ်လုပ်ပေးထားသေးရပေါ့ wall lamp လေးလည်းပါသေးရကိုအပေါ်တစ်ချက်တက်ကြည့်မယ်အပေါ်မှာဘလို့ခန်းနေရှိမလဲဆိုတာတစ်ချက်လိုက်ပြပေးမယ်နော်ကြောက်ဒီလေကားရဲ့ဘေးမှာပေါ့နော်ဒါကတော့ပထမချက်ပေါ့အဲပထမတည်းရောက်လာပြီလေကားရဲ့ဘေးမှာမကြုံ eco wood လေးနဲ့တခရိတ်လုပ်ပေးထားတော်တော်လေးမိုက်တယ်ဒီဟာပြီးတော့ကျုံးရောင်လေးသုံးထားတာခုနကပြောသလိုပေါ့နော်အဖြူလေးမှာမှတအိမ်လုံးကိုအဲကျုံးလေးနဲ့တခရိတ်လုပ်ထားလေးကလုံးဝမျက်လုံးထဲမှာ classic ဆန်ပြီးတော့မှတော်တော်လေးထဲတယ်အခုဆိုလို့ရှိရင်လည်းမကြုံ eco wood လေးနဲ့ decorate လုပ်ထားလေးမိုက်တယ်ပေါ့နော်အခုရတော့ဒါပထမတည်းရောက်လာပြီပထမတည်းမှာဆိုလို့ရှိရင်လည်းကျန်းကင်းတွေအကုန်လုံးကဒါ SPC ပဲခင်းပေးထားရဲ့အပြည့်ပေါ့နော်ကျိုးအောင်လေးသုံးပေးထားတယ်ဒါလေးကဖျားကန်းလေးပေါ့ဖျားကန်းဆိုလို့ရှိရင်ယူထားတဲ့ space လေးကအဆင်ပြေပေါ့နော်ဒါအဲအပေါ်မှာဆိုလို့ရှိရင်လည်းမီဇိုင်းလေးလက်လာလေးသုံးပေးထားတယ်ဘေးမှာကကြတော့အလင်းဝင်ဖို့အတွက်ပေါ့နော် aluminum glass window လေးထားပေးထား safety အတွက်တန်မှန်းတော့မပါမဖြစ်ပေါ့ပြီးဒီဘက်မှာ space လေးကကြတော့ဒါရတော့ family living room အနေနဲ့ထားလို့ရမှာပေါ့နော်ကဲအရှိ runner လေးခေါ်သွားပေးမယ်လိုက်ခဲ့ပြပါဦးဒါဒီအိမ်ကတကားလေးတွေကိုတော့ကျွန်းတကားလေးအသုံးပေးချတာပေါ့နော်ဒါလေးက runner လေးပါအိမ်ရဲ့မျက်နှာစာကိုအလားဆုံးဖြစ်စေမယ် runner လေးပေါ့နော်အဲဘေးမှာဆိုလို့ရှိရင်လည်း basin လေးထားပေးထားရတာကြောင့်ဖျားကန်းနဲ့ဒီရဲ့ခါကြောင့်ဖျားပန်းကိုလည်းပါလဲအတွက်ပေါ့ပြီး runner လေးကိုလေထည့်သွားအောင်အပြင်အကြီးလို့ရှိရင်ပို့ပြီးတော့မှထင်းပြီးတော့လှနေအောင်လို့ဘေးနားမှာအလူမီနီယံမှာကျုံးရောင်လေးသုံးပြီးတော့မှဒါ sunscreen အနေနဲ့ပေါ့နော် decoration လုပ်ပေးထားတယ်ပြီးလက်ရန်လေးဆိုလို့ရှိရင်လည်းဒါ
ต่มากลาสเนี่ยบ่เนาะเลยันนี่โหลบไปท้ายคาจาเองก็โมเดิร์นดีไซน์นี่โหอาชีอ่ะญัตนะสาลีมาเมียอ่ะบ่เนาะพี่เอามาဆိုလို့ရှင်เนาะဒါจุยပြိုင်အပြည့်ခင်းပေးထားတယ်အပေါ်မှာတော့ရိုးရှင်းချင်းမီးပွန်းလေးပဲတုံးပေးထားတယ်ဒါရန်နာနေထားလေးပေါ့ safety အတွက်ဒီလိုမျိုးအဲတန်မှန်လေးပါတွေ့ပေးထားတယ်เนาะဒါဆိုရှင်အနောက်မှာအခန်းလေးရှိရရတစ်ချက်အခန်းလေးစီလိုက်ပြပေးမယ်လိုက်ခဲ့ပါဦးရောက်ဒါအနောက်မှာလည်းအခန်းလေးရှိရပေါ့เนาะอ๋อดีอ่ะเลยดี family living room นี่มาဆိုလို့ရှင်ねအပေါ်မှာ ceiling လေးလုပ်ပေးထားတယ်ရအထက်လေးနဲ့ပေါ့เนาะပြီးရင်အဲ family living room အတွက်ဒါမီဆိုင်လေးလည်းထည့်ပေးထားတယ်ရဒီမှာကြိုက်တာじゃဒီဖျားငန်း ceiling design လေးရင်းကြိုက်တယ်ချစ်စရာလေးမကြောက်သူ့အနေနဲ့သူပေါ့เนาะမီဆိုင်လေးနဲ့လည်းလုံးဝ light ဖတ်နေရောပဲအနောက်မှာအခန်းလေးရှိရသွားရပြီးရောအခန်းသွားမဲ့နေရာလေးကြာဒီလိုတောင်းချိုးလေးနဲ့ပေါ့เนาะအဲတစ်ဖက်မှာအခန်းလေးတို့တည်တံ့ဖွဲ့ပေးထားတယ်ပြီး eco wood လေးနဲ့ဒီလို decoration လုပ်ပေးလိုက်တဲ့အခါကြာလေအိမ်လေးကပို့ပြီးတော့မှတရက်တိကျသွားလို့ခံစားရပေါ့နော်ဒါကတော့အခန်းလေးရှိရနေရာလေးပါရှောင်းလန်းလေးမှာဆိုရှင်မီးအပွင့်မြများလေးတုံးပေးချရပေါ့နော်ပထမဆုံးအခန်းလေးရဲ့ခေါ်သားခြင်းပါလေလက်ခဲ့ဒါတကမာကြီးကတော့ကျွန်းတကားကြီးပဲတုံးပေးချပါပေါ့နော်ဒါလေးကြတော့ပထမဆုံးရောက်တွေ့ရမှာ single bedroom လေးအောက်မှာသူက SPC ပဲခင်ပေးချတယ်ပြီးအပေါ်မှာကြတော့ဒါ ceiling မထည့်တော့ဘဲနဲ့မှမီးပွင့်လေးမြများလေးတုံးပြီးတော့ချစ်စရာလေးဖြစ်နေအောင်လုပ်ပေးချရပေါ့နော်ဘေးမှာကြတော့ aluminum glass window လေးပြီး safety အတွက်တမန်လေးလည်းပါတယ်ဒါပထမဆုံးရောက်တွေ့ရမယ့် single bedroom လေးပေါ့အနောက်မှာခန်းလေးရှိသေးတယ်လိုက်ခဲ့ပါဦးဒီထက်လေးကကြာတော့အခန်းလေးတွေနှစ်ခန်းသုံးပေးထားရပါတော့အဲတီးတန့်လေးပေါ့တစ်ဖက်မှာကကြာတော့ဖျားခန်းနဲ့ living room နဲ့တွဲပေးထားရတစ်ဖက်မှာကကြာတော့လုံးဝအခန်းလေးကြီးပဲတီးတန့်ကန့်ပေးထားပါတော့ဒါဆွေရှာပိုင်းမှာဆိုလို့ရှင်ကိုဆွေရှင်ရဲ့ idea လေးကမဆိုးလို့ရပြောလို့ရကဲနောက်တစ်ခန်းကလည်းဒါ single bedroom လေးပဲဒီခန်းပို့ပြီးတော့အလင်းလင်းလင်းချင်းချင်းရှိရဲ့ဘာလို့ဆို aluminum glass window မြများလေးတုံးလို့ရတယ်တောင်းပန်လေးလည်းဖြစ်တာအောင်တော့အပေါ်မှာဆိုလို့ရှိရင်လည်း ceiling လေးကိုရိုးရှင်းလေးကိုမှမီးပွင့်လေးမြများလေးတုံးပေးထားတယ်အောက်မှာတော့ SPC ခင်ပေးထား single ရေးပဲနှစ်ခန်းရှိရဲ့ဆိုတော့ chain တွေ common WC ကပါမဖြစ်မှာပေါ့နော်အဲ့တော့ဒါလေးကတော့ common WC လေးပဲဖြစ်ပါတယ်ဒါ single နှခမ်းရဲ့ဘေးမှာပေါ့နော်ထည့်ပေးထားလေးဘေးစင်ပါတယ်ပူတိုင်းပါတယ်ရေထူးကသူ့တက်လေးဒီမှာဟို glass နဲ့ကပ်ပေးထားရပေါ့နော်ဘေးအိမ်ဆုံးဖန်လေးလည်းထည့်ပေးထားသေးတယ်ပတ်ပတ်လေအပြည့်ကိုအကျွေပြားအပြည့်ခင်းပေးထားရပေါ့နော်ယူထားရဲ့ space လေးကတော်တော်လေးအဆင်ပြေရသဘောကြတယ်ယူထားရဲ့ space လေးကမိုက်တယ်ပေါ့နော်ကဲဒါဆိုရှင်ဒါလေးကပထမချက်ပေါ့ပထမချက်မှာရက်ခုနပြောသလိုပဲအခန်းလေးနဲ့ဖွဲ့စည်းထားတယ်အပေါ်တစ်ထပ်ရှိသေးတယ်တကြည်ရလိုက်ခဲ့ပါဒါလေကားတရရဲ့ဖီယာရောတော်တော်လေးကိုမိုက်တယ်ဘာလို့ဆိုတော့လေကားတော်လေးလည်းပြည်တယ်ပြီးလို့ရှိရင်ကျဲလဲကျဲတယ်ပေါ့နော်ဒါဒီအိမ်လေးကရောနှစ်ချက်ခွဲလို့ပြောပြီးမယ်လဲသုံးချက်လို့အောင်ပြောလို့ရတယ်ဘာလို့ဆိုတော့အပေါ်မှာအခန်းလေးအများကြီးရှိသေးတယ်ပေါ့နော်ဒီချက်လေးဆိုလို့ရှိရင်လည်းဒါရရောက်နေတတိယတက်ပေါ့အောက်မှာဆိုလို့ရှိရင် SPC အပြည့်ခင်းပေးထားတယ်ပြီးရောက်လေကားတက်လာတဲ့အပေါ်လေးမှာလေမီဆိုင်နေထားပြတော်တော်လေးမိုက်တယ်ဒီရောက်လေကားတက်ရင်လည်းမီဆိုင်နေမြင်ရတဲ့ဖီယာတော်တော်လေးကိုမိုက်တာပေါ့နော်အဲဘေးမှာကြာ space လေးရှိတယ်။ဒီဟာကြာရောက် library လို့ပြောလို့ရပါမလား။ဒီအိမ်မှာကြာ library နဲ့သုံးမိမယ်လေ။အဲကိုကတကယ်လို့ကို့အိမ်မှာ single bedroom အနေနဲ့ထားခြင်းလည်းရပါပေါ့နော်။ဘေးကလေဒီ furniture တွေအကုန်လုံးကဒါ construction ရဲ့ factory ကနေပြီးတော့ customize လုပ်ပေးထားတဲ့ furniture တွေပေါ့နော်။အဲ့တော့ one source service အနေနဲ့အိမ်ဆောင်မယ်ဆိုလို့ရှင် furniture တွေကိုတစ်ခါရဲထည့်လို့ရမယ်။ဘေးမှာဆိုလို့ရှင်လေ eco wood လေးနဲ့ဒါ decoration လုပ်ပေးထားတယ်။လေကတက်ချင်းအပေါ်နဲ့အောက်ကိုအတူတူလုပ်ပေးထားပါပေါ့နော်။အပေါ်မှာကြတော့တာမီးပွင့်လေးမြများလေးတုံးပေးတာတန်းနဲ့ဒီအိမ်ဒီအထက်လေးကတော်တော်လေးလင်းထင်းနေရောပေါ့ဘေးမှာဆိုလို့ရှိရင်လည်း aluminum glass window လေးပါသေးရဲ့ Okay အခန်းတစ်ခန်းရှိတယ်ဝင်ကြည့်အောင် Okay တအိမ်လုံးမှာမရောက်တွေ့ရမယ်တခန်းနဲ့တော့ master bedroom လေးအဲ့ဒါဒီတတိယထပ်မှာရှိရပါတော့ရတော့ခုနတွေ့ခဲ့တဲ့အခန်းလေးကတော့ single bedroom ပဲဒီတခန်းနဲ့ဒါ master bedroom ပေါ့တော်လေးကျယ်တယ် furniture တွေဒါ construction ကနေပြီးတော့မှ customize အနေနဲ့ပေါ့နော်လုပ်ပေးထားတဲ့ furniture လေးရရှိရဲတခါထည့်ထားပေးပြီးသားပေါ့အောက်မှာဆိုလို့ရှိရင် SPC floor တွေအပြည့်ခင်ပေးထားရပါတော့ပြီးဒီမှာရအရန်သဘောကျတဲ့နေရာဒီခန်းထဲမှာဒီလိုမာပဲကြောက်ပြားနဲ့လုံးဝ decoration လုပ်ပေးထားပါတော့ကတ်ပြီးတော့မှပြီးရင်ဘေးမှာဆိုလို့ရှိရင်လည်း eco wood လေးနဲ့အလှဆင်ပေးထားသေးရဲတော်လေးချစ်ဖို့ကောင်းလဲကိုယ်ခန်းထဲမှာဒီလို decoration မြင်ရတာလေအပေါ်မှာဆိုလို့ရှိရင်ဒါceiling ကိုကြောက်ရိုးရှင်းရှင်းလေးပဲအဓိကအားဖြင့်မီးကိုကောင်းကောင်းလေးတုံးပေးထားတယ် lighting ကောင်းနေအောင်ပေါ့နော်ပြဒီအခန်းလေးမှာ runner လေးပါတယ်တစ်ချက်ရောက် runner လေးခေါ်သွားပေးမယ်ဒီ runner လေးကနေ tempered glass ပုံမှာဒီလို slide door လေးနဲ့လုပ်ပေးထားတာပေါ့နော်အပြင်မှာနောက်ထပ် safety အတွက်ဒါမျိုး
เอ้จูนี่อยู่มาลงไปชาติเองถ้าที่รนาลีอาจะเอา private ลูกเปลี่ยวเลยอ่ะเนาะกูอยากคันลีมามากว่ากู relax ลงลุยอ่ะไหมเอามาสูรุษเองช่วยพี่ไอ้คิมไปจ่ายเลี้ยงลีอาจะขอรู้เลี้ยงลีบ่เนาะพอมาฉันใช้ลีเลยลงไปชาติยาวที่อันนี้แบบผิวลีเลยจีลุยอ่ะบ่เนาะเราไปเอาเธอมาเราจะรนาลีชีดีเอ็ดีละคุณนายรู้มาด้วยกันอ่ะบ่เนาะเอาเธอก็รนาลีอาจะเอาถ้าโอเอ้กูเอาปูตัวตีดันเลยทาไปทาบ่ยาซาร์วิสนี่ไปลงมาสูรุษเองเรื่อยกูเอาลูกตัดๆเลยเอาปูเลยกูรนาลีทุบยามาทาไปทาดีเอไอเดียลีก้าวหน้าบ่เนาะเออดีคันนี้มาซาบะรงสูเรจายยิชูกันเนี่ยอินาเลปาดีเอสุรอยารุคุยิชูกันเนี่ยอินาเลติชะปะจิอาดีคันนี้จะตู้สเปซลีเนี่ยตู้บ่เนาะตลอดเลยอะเซมบีเอเกอันนอกมาတော့ยิชูกันเนี่ยอินาเลရှိပါတယ်ยิชูกันอินาตะกาကြီးအကုန်လုံးလေးကျွန်းတကားလေးပဲတုံးထားပါเนาะโอ้ดีอ่ะเลยอ่ะตรงนี้เจ๋ยยิชูกันอินาออกมาดาสเปซโกจิเจ๋ยเลยอยู่ไปทาบ่เนาะปะเป็ดเลยอภิโกจุยเปียอภิกัดไปชาได้เบซินเลป่าได้โบไรเลป่าได้เยชูกันเนี่ยเลยจ้ะทีละอาการนี้เนี่ยบ่เนาะคลาสลีเนี่ยลงไปชาได้พี่เอ็กโซแฟนนี่แหละป่าได้ตลอดเลยเจ๋ยถ้ามาซาบะโรมามาเยชูกันไอ้ตาปูไปมาเจ๋ยๆไลค์ได้ปုံสันမျိုးเลยบ่เนาะแกถ้าสมมุติถ้าเราตะคันได้ต้องมาซาบะโรมนี่สุดแล้วยัดตะเฉ็ดအပြင်ကပန်းဟောက်စ်လေးခေါ်သွားမယ်ပန်းဟောက်စ်ကတော့ဒါအင်ရှင်စိတ်တိုင်းကြလုံးဝအောင်မိုက်နေရောပဲလိုက်ကြည့်ပါဒါရှောင်းလန်းတရှောင်းမှဆိုလို့ရှိရင်လည်းမီးပွင့်လေးတုံးပေးထား safety dog ကတော့လေလုံးဝပူစရာမလိုလုံးဝတကားတိုင်းမှာသူကတန်ပန်းကြီးအပြည့်ထည့်ပေးထားတာပေါ့နော်ဒါဒီအင်ရဲ့လေအင်ရှင်မမအရန်ပန်းကြီးပေါ့နော်ချစ်ပြီးတော့မှပန်းဆိုင်ရအရန်ဝါသနာပါဖြစ်တဲ့အတွက်ဒီမှာ construction ကနေပါ mini garden လေးလုပ်ပေးထားတယ် plan box လေးတွေရှိတယ်ပြီးလို့ရှိရင်အဲစင်ဝင်ပုံစံမျိုးလေးပေါ့နော် tan frame လေးလုပ်ပေးထားတယ်ဒါအပင်လေးနွယ်ပင်လေးတွေတွားလို့ရအောင်ပေါ့ပြီးဒီအိမ်မှာထူးခြားတာတခုတွေ့မိလားမသိဘူးအိမ်ကလေအိမ်တိုင်ကတော်တော်လေး size ကြီးရယ်ပုံမှန်မြင်နေကြအဲအိမ်တိုင်နေထပ်ပေါ့နော်အဲ့ဒါကြောင့်ဒီ RE construction ကနေပြီးတော့မှ plan box လေးတွေရောဒီ tan frame လေးတွေရောပေါ့နော်ခံနိုင်မဲ့ weight ကိုအတီးကြားတွက်ချပြီးတော့မှဒီအိမ်ရဲ့တိုင် size တွေကိုလည်းကြီးထားတော့ဟောပေါ့တိတိကျကျလုတ်ပေးထားပေါ့ပြောရမယ်ဆိုလို့ရှင်ဒီမှာဆိုရှင်အပင်လေးကလောစီမဆိုက်ရသေးဘူးနောက်ပိုင်းကျရင်တော့အင်ရှင်မမရှယ်ပေါ့နော်အပင်လေးစိုက်တော့မှလုံးဝမီနီဂါဒန်ဖြစ်နေအောင်လုတ်ပေးတော့မှဆိုတော့ဒီရနာလေးကကျတော့အောက်မှာကျွေပြားရခင်ပေးထားတဲ့အရှိမျက်နှာစာလေးဆိုလို့ရှင်လည်းဒီလိုမျိုး glass လေးနဲ့ပေါ့နော် decorate လုတ်ပေးထားတယ်ပြီးမီးရင်လေးလည်းပါသေးရဲ့ကဲဒါဆိုရင်အပေါ်မှာဆက်လောင်ထားနေရလေးရှိသေးတယ်ရခုအပေါ်ကဆက်လောင်ထားနေရလေးခေါ်သွားပေးမယ် view တွေအများကြီးမြင်ရမှာပေါ့နော်တက်ခဲ့ပါဒါရရို့ slot လောင်းတဲ့နေရာအပေါ်တက်ဖို့ဆိုလို့ရှင်လေကြောင်နေလီကားလေးလုတ်ပေးထားသေးရပါတော့။လုံးဝချစ်စီရလေးပြီးတော့တသက်ကြီးရလေးနဲ့အရန်နေရာမယူဘူးပေါ့နော်။ကက်ကက်ရလေးလုတ်ပေးထားတာ။တက်ကြည့်အောင်။ကဲဒါတော့နောက်ဆုံး slot လောင်းထားနေရာလေးပေါ့နော်။ဒီမှာကျမီးရလည်းတိတ်မမှန်တော့ဆူလာလေးထားပေးကြရတာအင်ရှင်လေးထားတာပေါ့။ပြီးရင်အဲရေစီလေးလည်းပါသေးရဲ့။ဒီကနေပြီးတော့ရရို့ view တွေမြင်ရမှာပေါ့နော်။ဒါတော့နောက်ဆုံးနေရာလေးပဲဖြစ်ပါတယ်အိမ်လေးကနှစ်ထပ်ခွဲကိုအပေါ်မှာဆလတ်လောင်းထားရဆိုမှလည်းရအမြင်မှာတော့သုံးထပ်ကိုမှအပေါ်မှာဆလတ်မိုးထားရပုံစံမျိုးလေးပေါ့နော်ဟုတ်ကဲ့ဒီအိမ်လေးကိုတော့3,500ဝန်းကျင်နဲ့ Regal Alliance Construction ကနေပြီးတော့တာဝန်ပြီးတော့ဆောက်လုပ်ပေးထားရဖြစ်ပါတယ်ရှင်ဒါကြောင့်မို့လို့ကိုယ်စိတ်တိုင်းကြပေါ့နော်အဲခိုင်ခန့်လှပတဲ့အိမ်လေးလုံးလိုချင်တယ်ဆိုလို့ရှင်တော့ဒီ AI Construction ကိုဆက်သွယ်ပြီးတော့မှဆောက်လုပ်လို့ရပါတယ်အဲဒီ AI Construction ကကြာရ One Source Survey လေးရသေးရပေါ့နော်ခုနပြောသလိုပဲ furniture တွေကလည်းကိုပိုင် factory ရှိရဲ့အတွက်အဆင်ပြေတယ်။နောက်ပြီးရေမီးစိအကုန်အပီးစီဖြစ်တဲ့အတွက်ပေါ့နော်။ဒါကိုက one stop service တစ်ခုလုံးကိုဆက်ရှိအောင်အနိုင်လိုက်ရုံပဲ။ဒါ engineer ကြီးတွေကိုတိုင်ကိုကတာဝန်ယူမှုတာဝန်ခံမှုအပြည့်အဝနဲ့ဆောက်လုပ်ပေးနေရဖြစ်တဲ့အတွက်မိတ်ဆွေအနေနဲ့အိမ်ဆောက်ဖို့စိတ်ကူးရှိရဆိုလို့ရှိရင်တော့ Regal Alliance Construction နဲ့ဆက်သွယ်ဖို့ရကအခုပဲဒါအကြံပေးချင်ပါတယ်။နောက်ပြီး RE Construction ကကြာရောက်လာမဲ့3လပိုင်းပေါ့နော်29 30 31မှာဆိုလို့ရှိရင် YCC ရဲ့ဒီ Myanbit Expo ပွဲမှာဆိုလို့ရှိရင်လည်းအရန်တန်တဲ့ promotion တွေရှိမှာဖြစ်တဲ့အတွက်အခုတည်းကပဲပေါ့နော်ဒါစုံစမ်းမေးမြန်းပြီးတော့မှဆက်သွယ်လို့ရရဆိုရကြောင်းလေးရဒီကနေ့ပေါ့သတင်းကောင်းပွားပြီးကျင်ပါတယ်ကဲအရန်တန်မဲ့အစီအစဉ်လည်းရှိနေပြီဆိုတော့အခုပဲဆက်သွယ်လိုက်ကြအောင်နော်နောက်နေ့မှာလည်းအိမ်လာလာလေးနဲ့တူရပြန်လာခဲ့ပါဦးမယ်ရှင်ဒါတို့ရဲ့ page လေးလည်း like and follow လုပ်ဖို့မမေ့ပါနဲ့နောက် video လေးမှာပြန်တွေ့ပါမယ်ချစ်စုံမြိုက်တင်ပါတယ်